မင်္ဂလာပါခင်ဗျို့မဒီပိသမယာခင်ဗျာမနေ့ဖြင့်ခရစ်နှစ်2024ခုဇွန်လ12ရက်ဗုဒ္ဓနေ့ဖြစ်ပါတယ်မနေ့ဖြင့်ဗုဒ္ဓနေ့မှာမွေးဖွားမဲ့သားသမီးတွေကတော့အဓိပတိဘွားဖြစ်ပါမယ်စံကမာကနှက်ခတ်နဲ့စမ်းချင်ပါတယ်တင်ရသည်အဝင်မာကနှက်ခတ်နဲ့စမ်းချင်ပါတယ်အဲ့ဒီနေ့မှာရရှိတဲ့ရုပ်ဖွဲ့စုမှုကအမှုကိစ္စတွေပြီးစီးအောင်မြင်တတ်တယ်ဆိုတဲ့ထိရရုပ်ကိုရရှိပါれဘဝကိုရရှိဖန်တီးနိုင်စွန်းနေရှိတဲ့ပုံကူတွေဖြစ်ပါလိမ့်မယ်သူ့ရဲ့အားနည်းချက်ကလေးကတော့သူတို့ဒီဟာမကြာခဏဒီအလိုက်ကြီးဖြစ်တာပေါ့နော်ယာနာအလိုက်ကြီးဖြစ်တာသွေးနဲ့ပတ်သက်လို့ယာနာအလိုက်ကြီးဖြစ်တာစသည်အဲ့လိုအားနည်းချက်ကလေးတွေတော့ဖြစ်တတ်တာရှိပါတယ်ငယ်စဉ်ကသတိပြုရပါမယ်မိဘများကတော့အဲ့တော့သူတို့ရရှိစီမံကိန်းနဲ့ပတ်သက်လာလို့ရှိရင်အလွန်ထူးထူးခြားခြားဒီအကျိုးပေးတတ်တဲ့ချမ်းမြေဆိုင်ရာအိုးအိမ်နေရာယင်းနီမြုံနာမှုတွေအလွန်ကံကောင်းတတ်ပါတယ်နောက်ပြီးတော့ထီကန်ဆန်းနာပေါ့နော်သူကလောင်တီဒီစရီးတာမဲအဲ့လိုဟာမျိုးတွေဆိုလို့ရှိရင်မကြာခဏသူတို့တွေဟာပေါက်တတ်တယ်ရရှိတတ်တယ်အဲကြောင်မြင့်နာအနေနဲ့ပတ်သက်လာလို့ရှိရင်လည်းကောင်းတယ်ဥယျာဉ်ချမ်းမြေဆိုင်ရာဆိုရင်လည်းပဲအလွန်ထူးထူးခြားခြားဖြစ်တတ်ပါတယ်တင်နန်းကြောင်းကြီးဒီကောလိပ်တော်ဒီကောလိပ်ဒီတက္ကသိုလ်ဒီစတရားဖြင့်ဒီလိုဟာဒီကိုစတင်ပြီးတော့တိဆောက်ရတာတုံ့မို့အဲ့ဒီမှာကျောင်းအုပ်ကြီးတွေပါမောက္ခတွေစတရားဖြင့်ပရိုဖက်ဆာကြီးတွေဖြစ်တာကိုလေဒီလိုဒီရုပ်တရားပို့ပြီးတော့ဖြစ်စီပါတယ်။ဘာပဲပြောပြောမနေ့ဖြင့်ကမွေးဖွားလာမဲ့အနာဂတ်သားသမီးများကိုအကောင်းဆုံးဖန်တီးနိုင်ဆုံးရှိပါစေဆိုတဲ့ဆန္ဒပြုပါတယ်။အကျိုးပေးတဲ့အရာမနေ့ဖြင့်ကံကောင်းစေတဲ့အရာကတော့အနဲ့ရောင်ခမိုင်းမင်းရောင်အာလုံးချွေရောင်ပတောက်၆ရောင်တခါရတယ်။နောက်ပြီးတော့ကိန်းကနန်းနေကတော့ရှိကနန်းအကျိုးပေးပါတယ်။ရှိရဲ၃ရဲဆိုတဲ့ကနန်းကဥစားပေးပါဒုတိယအနေနဲ့တော့၅ကနန်းကဒုတိယဥစားပေးဖြစ်ပါတယ်။အမှတ်ပေးစနစ်အရာဆိုလို့ရှိရင်ဖြင့်80အရာခိုင်နှုန်းအထိကိုအမှတ်ပေးလို့ရပါတယ်။အဲတော့အလားပါအတွက်လုပ်ငန်းအတွက်သွားကြတဲ့ပုံကူများကတော့အနောက်မြောက်ရက်ကိုစတင်ပြီးထွက်ခွာပြီးသွားပါလိုရာရောက်လိုရာကိုသွားပါအဲ့ဒါဆိုကံကောင်းပါလိမ့်မယ်အဲချစ်သူခင်သူများတို့လူငယ်ဘဝလူမှုဆက်ဆံရေးပေါင်းသက်ဆက်ဆံရေးနယ်ပယ်နဲ့လုပ်မယ်ဆိုရင်တော့အရှိရက်ကိုစတင်ထွက်ခွာပြီးသွားပါအရှိရက်ကိုမျက်နှာမူပြီးတော့စကားပြောဆိုတာဖုံးပြောတာစသည်အပြင်အဲ့လိုမျိုးတွေကိုလုပ်ပါအာသာမှုရှိပါလိမ့်မယ်အနာဂတ်မိခင်သားသမီးကောင်းများကိုမွေးဖွားစေမိခင်လောင်းများဖြစ်နိုင်ကြပါစေလို့ဆန္ဒပြုဆုတောင်းနှိကုံးချုပ်ပါတယ်ဗျာ။